ပြည်ထောင်စုသမ္မတမြန်မာနိုင်ငံတော်အစိုးရအနေနဲ့ပြည်သူပြည်သားအားလုံးတို့ရဲ့လူနေမှုဘဝတွေတိုးတက်မြန်မာကောင်းမွန်လာစေဖို့လိုအပ်နေကြောင်းသိရှိထားပြီးဖြစ်ပါတယ်။အဲဒီလိုလူနေမှုဘဝတွေပုံမတိုးတက်ကောင်းမွန်လာစေဖို့အတွက်အရေးကြီးဆောင်ရွက်ရမယ့်အစီအစဉ်တွေကတစ်ခုကတော့ကလေးသူငယ်တွေအားလုံးအရည်သွေးမြန်မာကောင်းမွန်တဲ့အကြောင်းတွေမှာတက်ရောက်ပညာသင်ယူနိုင်စေရေးပဲဖြစ်ပါတယ်။နိုင်ငံတော်အစိုးရအနေနဲ့အဓိကဦးစားပေးအကောင့်တွေပေါ်ဆောင်ရွက်နေတဲ့စီမံကိန်းတွေကတခုဟာစာသင်ကျောင်းတွေရဲ့ပညာအရည်သွေးပုံမမြင့်မားကောင်းမွန်ရေးဆရာဆရာမတွေရဲ့အရည်ချင်းတွေပုံမတိုးတက်မြင့်မားရေးစာပေသင်ကြားမှုအရည်သွေးပုံမမြင့်မားရေးစာသင်ကျောင်းဆရာအခြေခံအဆောက်အဦတွေနဲ့အရင်းအမြစ်တွေပုံမတိုးတက်ကောင်းမွန်လာစေရေးလို့ပဲဖြစ်ပါတယ်မြန်မာနိုင်ငံတစ်ဝက်လုံးမှာရှိတဲ့အခြေခံပညာကျောင်းတွေရဲ့ကျောင်းတွေအားလုံးရဲ့ကျောင်းအရည်သွေးပုံမတိုးတက်ကောင်းမွန်လာစေဖို့အတွက်ပထမအခြေလမ်းအနေနဲ့နိုင်ငံတော်အစိုးရကနေစတင်မိတ်ဆက်ကြိုးပမ်းခဲ့တဲ့အစီအစဉ်တစ်ခုကတော့ကျောင်းအရည်သွေးအာမတ်ခံမှုစံတတ်မှတ်ချက်ညွှန်းပေါင်း SQASF Squab အစီအစဉ်ဖြစ်ပါတယ်။ Squab ဆိုတာအမှန်တကယ်အနှစ်သာရပြည့်ဝကောင်းမွန်တဲ့ကျောင်းတွေမှာရှိနေရမယ့်ပြည့်စုံနေရမယ့်အရည်သွေးတွင်ပြင်လက္ခဏာတွေကိုမရှိမဖြစ်အရေးကြီးတဲ့နေပယ်6ရက်ဖြစ်တဲ့သင်ကြားမှုနဲ့သင်ယူမှုဆရာဆရာမတွေရဲ့လုပ်ငန်းဆိုင်ရာသင်ကြားရေးဆိုင်ရာတက်မြောက်ကျွမ်းကျင်မှုကောင်းဆောင်မှုနဲ့စီမံခန့်ခွဲမှုအခြေခံအဆောက်အဦနဲ့အရင်းမြစ်များဗန္ဓာရေးဆိုင်ရာစီမံခန့်ခွဲမှုကျောင်းနဲ့မိဘရဲ့ရွာတို့ပူးပေါင်းဆောင်ရွက်မှုတို့နဲ့ပေါ်ပြမှတ်တမ်းတင်ထားတဲ့အထောက်အကူပြုဆက်လက်ဆောင်မှုဖြစ်ပါတယ်။ကျောင်းတိုင်းကျောင်းတိုင်းအနေနဲ့ Squab ကိုသုံးပြီးကျောင်းရဲ့အရည်သွေးကိုအရေးကြီးသောနေပယ်6ခုမှာ3နှစ်တိုင်တိုင်စောင့်ကြည့်စမ်းစစ်အကဲဖြတ်ရမှာဖြစ်ပါတယ်။ရရှိလာတဲ့အချက်လက်တွေကိုကျောင်းအရည်သွေးတိုးတက်မှုအစီအစဉ် Squib SQIB Squib ဆောင်ရွက်ရမှာအသုံးချရမှာဖြစ်ပါတယ် Squib ကတော့နှစ်စဉ်အကောင့်တွေပေါ်ဆောင်ရွက်ရမှာဖြစ်ပြီးနှစ်စဉ်လုပ်ငန်းဆောင်ရွက်မှုတိုးတက်မှုဖြစ်စဉ်တွေကိုစီမင်းစည်းကမ်းတွေပေါ်မှာအခြေခံပြီးပြန်လည်စစ်ဆေးသုံးသပ်ရမှာဖြစ်ပါတယ်ကျောင်းများရဲ့ Squab ကိုယ်တိုင်စမ်းစစ်ခြင်းနဲ့ Squib အကောင့်တွေပေါ်ဆောင်ရွက်ခြင်းတွေကိုသက်ဆိုင်ရာမြို့နယ်ပညာရေးမှူးများကနေပံဘိုးကူညီပေးစောင့်ချက်ကြည့်ရှုကြီးကြပ်ပေးမှာဖြစ်ပါတယ်။ Squab နဲ့ Squib 2ကိုအကောင့်တွေပေါ်ဆောင်ရွက်မှုအတွက်အရေးကြီးဆုံးအချက်ကတော့ကျောင်းအဖွဲ့စီတရက်လုံးကျောင်းအုပ်ကြီးဆရာဆရာမများကျောင်းသူကျောင်းသားတွေနဲ့မိဘတွေဒေသခံတွေအားလုံးပူးပေါင်းပါဝင်ပြီးသုံးသက်စစ်ဆေးပါကျောင်းရည်သွေးပုံမတိုးတက်ကောင်းမွန်အောင်ဆောင်ရွက်ကြရန်ပဲဖြစ်ပါတယ်။ Squab ဟာကျောင်းအဖွဲ့စီကိုဆုံးဖြတ်ချက်တွေချမှတ်ခွင့်ပြုထားပါတယ်။ကျောင်းကိုပုံမတိုးတက်ကောင်းမွန်စေဖို့ကျောင်းဖွံ့ဖြိုးတိုးတက်စေဖို့လိုအပ်ချက်တွေကိုအားလုံးအတူတူဆုံးဖြတ်နိုင်ပါတယ်။ကျောင်းတွေရဲ့လက်ရှိရည်သွေးတွေကိုခမှန်ကဲဖြတ်ပေးဖို့ Squab အစီအစဉ်ကိုလက်တွေ့အကောင့်ထဲပေါ်ဆောင်ရွက်ရန်နဲ့နိုင်ငံတွင်းမှာရှိတဲ့ကျောင်းတွေအကုန်လုံးရဲ့ပညာအရည်သွေးပုံမမြင့်မားတိုးတက်လာစေဖို့အတွက် Squab အစီအစဉ်ကနေမှတ်တမ်းတင်ဖော်ပြထားတဲ့အချက်အလက်တွေကိုလက်တွေ့အသုံးပြုဖို့အတွက်ကပညာရေးဌာနကနေတာဝန်ယူဆောင်ရွက်နေပါလိမ့်ရှင်။